မင်းဘာလို့ဒီမှာဆိုင်ကခိုးအောင် ချင်းနေကျွန်တော်ဘယ်လိုဖြေလိုက်ရမှာ ဒီကိစ္စတော့ကတော့ငါအေးဆေးဖြေရှင်းနိုင်တယ်မင်းအမှန်တိုင်းသာပြောလိုက် ကျွန်တော်ဆိုင်ရခိုးကရောင်းစားမလို့ပါ အဲ့လိုမင်းကပတ်ဆိုင်ရပြီဘာလို့မို့ စောခေါ်ခြင်းလို့ပါ ဟာမင်းဒီကောင်ရပဲလားမင်းစောကဘယ်နားလေးကခေါ်ရတော့ ဟိုဘက်လမ်းထိပ်ကခေါ်တာပါတဲ့ အဲ့မှာစောခေါ်လို့ရမှာမင်းကဘလို့သိအောင် ဒီကောဖဲရတုံတီးရော ဟာမင်းလောင်းသားနဲ့လုပ်တယ်ပေါ့ ချင်းနေကျွန်တော်ပြောလို့ရတာဒီလိုပြောကျွန်တော်ဘာမှမဖြစ်တော့ပါဘူးချင်း အေးပြော ဖဲရဘယ်နားလေးသွားရိုက်တာ ဖဲကဟိုဘက်လမ်းထိပ်မှာရိုက်တာခုတော့မြိုက်တော့ပါလေတစ်ခါလေဖီအားများလို့ရိုက်တာ ကဲမင်းကဘာလို့ဖိအားများရတော့ ကျွန်တော်တမားတွေကိုလင်းရအစင်မပြေလို့ပါ လိန်နေဟလားမင်းလိန်တာကဘယ်လောက်ရတော့ သိန်းနဲ့သိန်းလောက်ဖဲရတမားတိုက်တာတော့မရဘူး ဟာတပြက်လည်းတိုက်သေးရဟုတ်လားဘယ်လောက်ရခဲ့တော့မင်း 300လောက်ရ အဲ့ပတ်ဆိုင်တွေကိုကြားတော့မင်းဘယ်လိုလုပ်လိုက်တာ ပစ္စည်းဝယ်လိုက်တာ ဘာပစ္စည်းဝယ်လိုက်တာမင်းက မူရစေပါ ဟာမူရစေဝါနဲ့လုပ်သေးရဟုတ်လားမင်းကိုရောင်းမိတာဘာသူလို့ ဟိုဘက်ကရောင်းပေးရသူကခုမလုပ်တော့ပါဘူးရှင့် မင်းသေးကြလို့လား လေ့ကြပါဆရာရင်တစ်ခေါက်ကျွန်တော်နဲ့အပေးယူမတဲ့တုန်းကသူ့ကျွန်တော်တက်ပလိုက်တာ ဟာမင်းအဲ့ဆိုအလောင်းကမင်းနားမှာမြုပ်ထား ဘယ်လောင်းပြောတယ် မင်းတော်တော့မင်းဆက်မပြောနဲ့တော့မင်းဆက်ပြောနေမင်းခဏနေတိတ်မင်းကြတော့ ဟုတ်သေးပါဘူးချင်းနေရအခုညီပါဦးကျွန်တော်ဆိုင်ကလေးပဲခိုးမိရအောင်ကျွန်တော်ဘောက်သိမကြရမှာတော့ကြ ဟမ်